င်္ဂလာနှစ်သစ်ဖြစ်ပါစေကြောင်းရန်ကုန်ခေတ်သစ်ကစုပုံကောင်းတောင်းလိုက်ပါတယ်ရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်။မင်းအောင်လှိုင်ရဲ့အမည်နောက်မှာလူမျိုးတုံးတပ်ဖြတ်မှုရက်ဆက်ကြမ်းကြုတ်မှုတွေနဲ့ခွဲမရအောင်ဒွန်တွဲနေတဲ့ပြက်ရောက်ဖြစ်ပြီးနိုင်ငံတကာကဖမ်းကျင်နေတဲ့တရားခံတဦးသာဖြစ်တယ်လို့ SACM ကတတိပေးလိုက်ပါတယ်။မြစ်ကြီးနားပူတာအိုလမ်းပိုင်းမှာကုန်ကားနဲ့လေတပ်အတွက်တည်ယူလာတဲ့လေရင်စီအပါအဝင်73စီပေပါအလုံး100ကျော်ကိုဖမ်းဆီးရရှိတဲ့တဲ့တင်ပါဝင်ရန်ကုန်ခေတ်သစ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တစ်ပုဒ်ကတော့မင်းအောင်လှိုင်ဆိုတဲ့အမည်နောက်မှာလူမျိုးတုံးတပ်ဖြတ်မှုရက်ဆက်ကြမ်းကြုတ်မှုတွေနဲ့ခွဲမရအောင်ဒွန်တွဲနေတဲ့ပြက်ရုပ်တစ်ခုဖြစ်ပြီးနိုင်ငံတကာကဖမ်းကျင်နေတဲ့တရားခံတဦးသာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ရဲ့အမှုဆောင်ဒါရိုက်တာဘန်းလီကတတိပေးပြောကြားလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကအကြမ်းဖက်စစ်အုပ်စုရဲ့အတူရောင်ရွေးကောက်ပွဲအပိုင်း1အပါအဝင်ရွေးကောက်ပွဲတစ်စုံလုံးကိုနိုင်ငံတကာကညှင်းပယ်ရန်တိုက်တွန်းပြောဆိုစဉ်အတွင်းအခုလိုအထက်ပါတိုင်းထည့်သွင်းပြောဆိုလိုက်တာလည်းဖြစ်ပါတယ်။မြန်မာစစ်အုပ်စုက၎င်းရဲ့အတူရောင်ရွေးကောက်ပွဲပထမပိုင်းကိုဒီဇင်ဘာလ28ရက်နေ့မှာကျင်းပခဲ့တာဖြစ်ပြီးရွေးကောက်ပွဲဟာနိုင်ငံတကာအတိုင်းဝန်းကစစ်အုပ်စုကျွလွန်ခဲ့တဲ့ရက်ဆက်ကြမ်းကြုတ်မှုတွေကနေအာယုံလွဲစေရန်နဲ့အမှန်တရားဝေဝါးသွားကစစ်အုပ်စုကအသေးအတန်လိုအပ်နေတဲ့တရားဝင်မှုပေးလာစေရန်မျက်နှာပောင်တိုက်ကျိုးပန်းတဲ့လုပ်ရတစ်ခုသာလည်းဖြစ်ပါတယ်။ဒါပေမဲ့စစ်အုပ်စုကနေရာအနှံ့မှာအကြောက်တရားသွင်းကချင်းချောက်နေတဲ့ကြားကတောင်ပြည်သူအများစုကမပေးပဲတပိတ်မှောက်ခဲ့ကြတာကြောင့်မဲပေးသူအရေးအတွက်ချွတ်ချုံကြလောက်အောင်လဲပါခဲ့ပြီးစစ်အုပ်စုအတွက်အဆက်ရစရာလည်းဖြစ်သွားခဲ့ပါတယ်။အခုအချိန်ဟာအတူရောင်ရွေးကောက်ပွဲဒုတိယပိုင်းနဲ့တတိယပိုင်းတွေနောက်လအတွင်းမှာဆက်မလာခင်မှာကုလသမဂ္ဂအာဆီယံမြန်မာအိန္ဒိချင်းနိုင်ငံတွေနဲ့တခြားသောနိုင်ငံတကာအတိုင်းအဝန်းကအနှစ်သာရမဲ့တဲ့လုပ်ရက်ကိုယတိပြတ်ညှင်းပယ်ရမယ့်အချိန်ဖြစ်တယ်လို့လည်းမြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကထောက်ပြထားပါတယ်။စစ်အုပ်စုရဲ့ရွေးကောက်ပွဲမှာအဖက်ဖက်ကနေကြာရှုံးခဲ့ပြီးပထမအချက်မှာရွေးကောက်ပွဲတွေဟာလူထုပါဝင်မှုအလွန်နည်းပါးတာဖြစ်ပြီးစစ်အုပ်စုဟာနိုင်ငံနယ်နိမိတ်ရဲ့40%ထက်နည်းတဲ့နယ်မြေအကျယ်ဝန်းတစ်ခုကိုသာလက်လန်းမိတာဖြစ်ပြီး၎င်းတို့ကိုယ်တိုင်ကဝန်ခံထားတဲ့အတိုင်းမြို့နယ်330နဲ့65မြို့နယ်မှာရွေးကောက်ပွဲကျင်းပနိုင်မှာမဟုတ်ဘူးလို့ထောက်ပြထားပါတယ်။ရွေးကောက်ပွဲကျင်းပမဲ့မြို့နယ်တွေမှာလည်းမြို့နယ်လုံးကျုပ်မကျင်းပနိုင်တာကြောင့်ကြံနေခဲ့မဲ့ကျေးရွာအုပ်စုနဲ့မြို့ပေါ်ရက်ကွက်အရေးအတွက်ထောင်နဲ့ချီရှိနေပြီးစစ်အုပ်စုကအဲ့လို၎င်းတို့ထိန်းချုပ်မှုပြင်ပနယ်မြေတွေကိုရန်သူဘက်ကလို့ယူဆကအပြစ်ပေးရန်နဲ့အကြမ်းဖက်6လန့်ရန်လေကြောင်းတိုက်ခိုက်မှုတွေကိုတိုးမြင့်ဆောင်ရွက်နေတယ်လို့လည်း SACM ကထောက်ပြထားပါတယ်။အပြင်စစ်အုပ်စုရဲ့အတူရောင်ရွေးကောက်ပွဲဟာလွတ်လပ်မျှတမှုလည်းမရှိကြောင်း2020ပြည်လုံးကျွတ်ရွေးကောက်ပွဲမှာအမတ်နေရာ90%ထိအနိုင်ရခဲ့တဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးပါတီတွေဟာမှတ်ပုံတင်ဖျက်သိမ်းခြင်းသို့မဟုတ်ရွေးကောက်ပွဲဝင်ခွင့်ပိတ်ပင်ခြင်းခံခဲ့ရတယ်လို့ Asian Network for Free Elections ANFREL ကဆိုထားပါတယ်။တစ်ချိန်တည်းမှာပဲသမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တို့မှနိုင်ငံရေးထောင်ဒဏ်တွေနဲ့ဆက်လက်ကြောင်းထိုးခံရကဆင်းရဲဒုက္ခရောက်နေရပြီးစစ်အုပ်စုကလက်လန်းမီတဲ့နယ်မြေတွေမှာလည်းဒေသခံပြည်သူတွေမှာမဲပေးရန်ဖိအားပေးခံရပြီးအထူးသဖြင့်တနက်ထောက်ကဖိအားပေးခံရတဲ့အထိဖြစ်နေကြောင်းစစ်အုပ်စုဟာပြည်သူတွေဘလို့မဲပေးကြောင်းကိုခြေရာခံရန် electronic ထောက်လှမ်းရေးနည်းပညာကိုအသုံးပြုနေတဲ့အတွက်ကြောင့်တုံ့ပြန်အရေးယူမှုပြုလုပ်နိုင်စွမ်းရှိနေတယ်လို့လည်းကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးရုံးကထောက်ပြထားပါတယ်။အတိုက်အခံလုပ်သူတွေကိုအရေးယူနိုင်တဲ့ပြည်ထောင်တွေထဲမှာတေရန်ကဲ့သို့အလွန်ကြီးလေးတဲ့ပြည်ထောင်တွေလည်းပါဝင်နေပြီးရွေးကောက်ပွဲတွေဟာဒီမိုကရေစီအသွင်ကူးမြတ်မှုစီကိုတနည်းနည်းနဲ့လမ်းဖွင့်ပေးနိုင်တယ်လို့ရည်ညွှန်းပြောဆိုမှုကိုမြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကခါခါတီးတီးညင်းပယ်ချထားပါတယ်။မြန်မာနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်ကနေတဆင့်ချင်းရှေ့တိုးရှောက်လန်းခဲ့ပြီးသားဖြစ်ပေမဲ့လည်းမင်းအောင်လှိုင်ကအာဏာသိမ်းရန်ကြိုးပမ်းခြင်းဖြင့်အဲ့လိုအလားအလာကောင်းအခြေအနေတစ်ခုကိုဖျက်ဆီးပစ်ခဲ့တာလည်းဖြစ်ပါတယ်။
မင်းအောင်လှိုင်ဟာလွန်ခဲ့တဲ့နှစ်အတွင်းစစ်တပ်ရဲ့စစ်လက်နက်ရန်ရာတွေကိုဖိနှိပ်မှုနဲ့ရှင်းလင်းသုတ်သင်ရေးလုပ်ငန်းတွေအတွက်အသုံးပြုလာခဲ့ပြီးစစ်အုပ်စုက၎င်းရဲ့ဟန်ပြရွေးကောက်ပွဲစတင်ကျင်းပမဲ့နိုင်ရဲ့အပိုင်းခြားအတွင်းထပ်မံထိုးစစ်ဆင်တိုက်ခိုက်မှုတွေကိုပြုလုပ်ခဲ့ပြီးဒီဇင်ဘာလ28ရက်နေ့မနက်9:00နာရီအချိန်မှာစကိုင်းတိုင်းဗုဒ္ဓလင်မြို့နယ်ကိုပြစ်မှတ်ထားကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုစတင်ပြုလုပ်ခဲ့လို့လည်း SACM ကပြောဆိုထားပါတယ်။ကျပ်ဘက်စစ်တပ်ကတော့ဒီဇင်ဘာလ28ရက်နေ့ကရွေးကောက်ပွဲမှာပြည်သူ52%ကျော်ကမဲလာပေးတယ်လို့လည်းမနေ့ကသတင်းထုတ်ပြန်ထားပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းဝက်လက်မြို့နယ်မှာကြေးရွာတွေကိုအကြမ်းဖက်စစ်တပ်က2ရက်ဆက်တိုက်လေရင်နဲ့ဘုံကျဲတက်ခဲ့တာကြောင့်ပြည်သူ2ဦးဟာတေဆုံးခဲ့ရပြီးမြေပြင်စစ်ကြောင်းကလည်းကြေးရွာပေါင်း20နီးပါးကိုဝင်ရောက်စီးနင်းနေတဲ့အတွက်ထောင်နဲ့ချီတဲ့ပြည်သူတွေဟာတင်းရှောင်နေရတယ်လို့ Wallet Informational Network ကတာဝန်ခံဖြစ်တဲ့ကိုမောင်တိုင်းကပြပါရတယ်။ဒီဇင်ဘာလ29ရက်နေ့မနက်7:30မိနစ်အချိန်မှာဝက်လက်မြို့နယ်အနောက်ဘက်လင်းပင်ရွာအနီးတစ်ဝိုက်ကိုတဒအုပ်လေတပ်ကနေတက်လာတယ်။အကြမ်းဖက်စစ်တပ်ရဲ့ Jet Fighter တစ်စီးကလေကြောင်းတိုက်ခိုက်မှု4ကြိမ်ပြုလုပ်ခဲ့ရမှာကျေးရွာနေပြည်သူအမျိုးသမီး2ဦးဟာတေဆုံးခဲ့ရပြီးပြည်သူ4ဦးဟာထိခိုက်ဒဏ်ရာရှိခဲ့ကနေအိမ်တစ်လုံးလဲမီးလောင်ပြကျခဲ့ရလို့သိရပါတယ်။ဒီဇင်ဘာလ30ရက်နေ့နနက်7:45မိနစ်ကနေမွန်လွယ်7:38မိနစ်ထိဝက်လက်မြို့နယ်အရှိချမ်းကစစ်ဘေးရှောင်ပြည်သူတွေနေထိုင်တဲ့တစ်စိတ်ရွာလှိပို့စိတ်ရွာရွာသစ်ရွာအနောက်ဘက်ကတောရဲကိုအကြမ်းဖက်စစ်တပ်တဒအုပ်လေတပ်ကနေတက်လာတဲ့ Jet Fighter တစ်စီးနဲ့MI-35 တိုက်ခိုက်ရဟတ်ယာဉ်တစ်စီးတို့ကလေကြောင်းတိုက်ခိုက်မှု9ကြိမ်ကိုပြုလုပ်ခဲ့ပြီးအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းမှာပြည်သူတွေကထိခိုက်မှုမရှိဘူးလို့လည်းသိရပါတယ်။ဒါအပြင်ဝက်လက်မြို့နယ်အရှိတောင်ကျန်းကရှေးမကားရွာကနေထွက်လာတဲ့အင်အား150ခန့်ပါတဲ့စစ်ကြောင်းနဲ့ဝက်လက်မြို့နယ်အရှိမြောက်ချမ်းထုံးဘိုရွာကအင်အား150ခန့်ပါတဲ့စစ်ကြောင်းတို့ဟာ AR မြစ်ကမ်းဘေးနဲ့အမှတ်3ကားလမ်းအနီးကျေးရွာတွေကိုစစ်ကြောင်းထိုးနေတာကြောင့်ထုံးဘိုရွာရှားကွဲရွာရေကမိုးရွာရွာသစ်ရွာလှိဖို့စိတ်ရွာသစ်စိတ်ရွာကိုကြီးရွာငပတ်ချောင်းရွာတရက်ပင်ရွာရေလဲမော်ရွာမှော့အိုးရွာကမ်းဖြူရွာရတာရွာမင်းရွာတောင်ရွာအင်တောင်ရွာရှိမကားရွာငရဲရွာဆယ်တော်ရွာနဲ့ငတိုက်တောင်ရွာကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့လည်းသိရပါတယ်။အခုဝက်လက်မြို့နယ်ထဲမှာလည်းမြေပြင်စစ်ခွေးစစ်ကြောင်းကလည်းစစ်ကြောင်း2ကြောင်းနဲ့ထိုးနေတဲ့အတွက် AR မြစ်ကမ်းဘေးနဲ့အမှတ်3ကားလမ်းအနီးကကြေးရွာတွေအကုန်တင်းရှောင်နေရတယ်လို့လည်းဝက်လက် Informational Network တာဝန်ခံကိုမုံတိုင်းကပြောပါတယ်ရှင်။ဒီတစ်ခါမှာတော့ကချင်ပြည်နယ်ပူတာအိုမြို့နယ်မြစ်ကြီးနားပူတာအိုလမ်းပိုင်းမှာစစ်ကောင်စီရဲ့ပူတာအိုအခြေစိုက်ဗျူဟာ46တပ်ပိုင်လေရင်စီပေပါအလုံး90အပါအဝင်73စီပေပါ120လုံးကိုဖမ်းမိခဲ့တယ်လို့ပူတာအို PDF တပ်ဖွဲ့ကတာဝန်ရှိသူတို့ရန်ကုန်ခေတ်သစ်မီဒီယာကိုပြပါရယ်ဒီဇင်ဘာလ26ရက်နေ့ကမြစ်ကြီးနားပူတာအိုလမ်းပိုင်းကပူတာအို PDF စစ်စေးကိတ်ကတခုကနေမြစ်ကြီးနားမြို့ကနေပူတာအိုအခြေစိုက်ဗျူဟာ46တပ်အတွက်တည်ဆောင်လာတယ်။လေရင်စီပေပါအလုံး90နဲ့ဒီဇယ်စီပေပါအလုံး80ကိုကုန်ကားတစ်စီးကိုပြည်သူတွေရဲ့သတင်းပေးချက်အရစစ်ဆေးအတည်ပြုဖမ်းဆီးလိုက်တာလည်းဖြစ်ပါတယ်။ပူတာအို PDF တပ်ဖွဲ့အနေနဲ့အခုအကြိမ်နဲ့ဆိုရင်အကြမ်းဖက်စစ်တပ်ပိုင်လောင်စာစီတွေကိုဖမ်းဆီးရရှိမှု2ကြိမ်ရှိပြီဖြစ်ပြီးတာဝန်ရှိအဖွဲ့အစည်းဖြစ်တဲ့ KIA အစိုးရအဖွဲ့ထံကိုတရားဝင်အနှံလိုက်တယ်လို့လည်းသိရပါတယ်။ပူတာအိုမြို့နယ်အတွင်းအကြမ်းဖက်စစ်တပ်နဲ့ပူတာအို PDF တပ်ဖွဲ့တို့ကြားမှာမကြာခဏတိုက်ပွဲဖြစ်ပွားမှုပုံမှန်ရှိနေပြီးပူတာအို PDF တပ်ဖွဲ့အနေနဲ့လည်းတီးတန့်သတင်းထုတ်ပြန်နိုင်ခြင်းမရှိတာကိုနားလည်ပေးကြရန်မြစ်တာရက်ခံထားပါတယ်ရှင်။ဒီတစ်ခါမှာတော့တနင်္သာရီမြို့နယ်ညောင်ပင်ကင်းရွာအခြေစိုက်ခမရ961တရင်ကအကြမ်းဖက်စစ်ကောင်စီတပ်သားတအုပ်ဟာခရမ်းတွေကိုယူဆောင်လာပြီးအလင်းဝင်ရောက်လာခဲ့လို့ People Defense Force ဘိတ်ခရံတရင်3ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဒီဇင်ဘာလ29ရက်နေ့မွန်းလွဲတနိုင်အချိန်မှာတနင်္သာရီမြို့နယ်ညောင်ပင်ကွင်းရွာအခြေစိုက်ခမရ961တရင်ကအကြမ်းဖက်စစ်ကောင်စီတပ်သားသူရအောင်ကိုခရမ်းတွေယူဆောင်လာပြီးဘိတ်ခင်အမှတ်3တရင်ထံကိုဆက်သွယ်လာပြီးအလင်းဝင်ရောက်လာခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုအလင်းဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားသူရအောင်ဟာလက်ပစ်ပုံ2လုံး
5.56G 154တောင်လက်ထိတ်တကွင်းနဲ့အတူခမရ961တပ်ရင်းမှာတာဝန်ထမ်းဆောင်နေချိန်မှာပစ္စည်းတွေကိုယူဆောင်လာကတက်ကနေထွက်ပြေးလာတာဖြစ်ပြီးပြည်သူ့ကာကွယ်တပ်မတော်ဘိတ်ခရိုင်အမှတ်3တပ်ရင်းထံကိုအလင်းဝင်ရောက်လာတာလည်းဖြစ်ပါတယ်။သူရအောင်ကိုဘိတ်ခရိုင်အမှတ်3တပ်ရင်းကနှွေးထွေးစွာကြိုးဆိုပြီးလုံခြုံတဲ့နေရာမှာကောင်းမွန်စွာစောင့်ရှောက်ထားရလို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့စကိုင်းတိုင်းကတာမြို့ပေါ်မှာပြည်သူတွေစစ်ပေးရှောင်ရန်တော်လှန်တပ်တွေကထွက်ခွာခွင့်ပေးပေမဲ့လည်းစစ်တပ်ကမြို့ပြင်လမ်းကြောင်းတွေကနေပြန်လည်ပိတ်ဆို့ပိတ်ပင်ထားတဲ့အတွက်ပြည်သူတွေဟာဒုက္ခရောက်နေရတယ်လို့စစ်ပေးရှောင်ပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်ကတာမြို့ပေါ်မှာတော်လန်တပ်တွေကနေရာအများစုကိုထိန်းချုပ်ထားတာဖြစ်ပြီးမြို့ပေါ်ကပြည်သူတွေကိုမနစ်ကမနက်ပိုင်းမှာစစ်ပေးရှောင်ရန်အတွက်ထွက်ခွာခွင့်ပေးနေပေမဲ့လည်းစစ်တပ်ကမြို့ပြင်8မိုင်နဲ့ဗဒမြားဂိတ်တို့ကနေစောင့်ကြိုကပြည်သူတွေကိုတားဆီးခြင်းငွေကြေးတောင်းခံခြင်းလူငယ်လူရွယ်တွေကိုခေါ်ထားခြင်းတွေကိုလှုပ်ဆောင်နေရလို့လည်းသိရပါတယ်။လက်တလုံးမှာတော့ကတာမြို့ပေါ်မှာ KIA PDF နဲ့တော်လိုင်းတပ်တွေကရောက်ရှိနေပြီးစစ်တပ်ကမြို့ထဲကနေစုတ်ခွာထွက်သွားပြီးမြို့ပြင်မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေလည်းမြင်တွေ့နေရတယ်လို့ပြည်သူတွေကပြောပါတယ်။ကတာမြို့ကိုဒီဇင်ဘာလ28ရက်နေ့ညနေပိုင်းကနေစတင်ပြီး KIA နဲ့ PDF မဟာမိတ်တော်လိုင်းတပ်တွေကမြို့သိမ်းတိုက်ပွဲကိုဆင်နွှဲနေတာဖြစ်ပြီးလက်ရှိမှာတော့စစ်တပ်ကာကင်းစခန်းတွေအပါအဝင်စခန်းအချို့ကိုသိမ်းပိုက်ရရှိထားပြီးစစ်တပ်ရဲ့တခုတည်းကြံတဲ့ခမရ309ကိုပိတ်ဆို့တိုက်ခိုက်နေတာဖြစ်ပြီးစစ်တပ်ကလည်းလေကြောင်းတိုက်ခိုက်မှုတွေနဲ့ခုခံနေရလို့လည်းသိရပါတယ်ရှင်။မွန်ပြည်နယ်ရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ဝင်းပြန်ကျေးရွာနဲ့အလူလေးကျေးရွာအကြားမှာတိုက်ပွဲဖြစ်ပွားနေပြီးစစ်တပ်ဘက်ကခမရ3ဒုတက်ရဲမှုအပါအဝင်စစ်သားအများအပြားဟာထိခိုက်ဒေဆုံးခဲ့ရတယ်လို့ KNU စစ်ရေးသတင်းမြေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ဒီဇင်ဘာလ31ရက်နေ့မနက်6:45မိနစ်အချိန်ကဘီလင်းမြို့နယ်အလူလေးကျေးရွာဘက်ကိုကင်းလှည့်ထွက်လာတဲ့စစ်တပ်စစ်ကြောင်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကမိုင်းလက်လက်ကြီးတွေနဲ့လက်လက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာခမရ3တရင်ကဒုတက်ရင်းမှုအပါအဝင်အများပြားဟာတိတ်ဆုံးခဲ့ကထိခိုက်ဒဏ်ရာရှိသူတွေလည်းရှိနေရလို့သိရပါတယ်။KNUတပ်မဟာ1နယ်မြေအတွင်းမှာစစ်တပ်ကစစ်ကြောင်းထိုးမှုတွေလှုပ်ဆောင်လာပြီးလက်လက်ကြီးတွေနဲ့ပြည်သူတွေနေထိုင်တဲ့နေရာတွေကိုပစ်ခတ်ခြင်းလေကြောင်းတိုက်ခိုက်ခြင်းတွေကိုစစ်တပ်ကအရှိန်ဟုန်မြင့်လှုပ်ဆောင်နေရလို့လည်း KNU စစ်ရေးသတင်းမြစ်စီကနေသိရပါတယ်ရှင်။ဒီကမှာတော့ကရင်ပြည်နယ်တန်တောင်မြို့ပေါ်ကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အတွက်ကိုဝန်စောအမျိုးသမီးတဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့ KNU တောင်ကိုခရိုင်ကသတင်းထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ29ရက်နေ့ည8:00နာရီအချိန်မှာဘင်းနောင်တပ်မြို့ကအကြမ်းဖက်စစ်တပ်စခန်းကစစ်သားတွေကလက်နက်ကြီးတွေနဲ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တန်တောင်ကြီးမြို့အမှတ်1ရပ်ကွက်ကိုလက်နက်ကြီးကြီးကျရောက်ပောက်ကွဲသွားခဲ့တဲ့အတွက်အသက်32နှစ်အရွယ်ရှိတဲ့နော်လာမီဖော်ဟာလက်လက်ကြီးကြည်စမေးစစ်မှာထိမှန်ကဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ကတန်တောင်ကြီးမြို့မှာပြုလုပ်တဲ့ရွေးကောက်ပွဲမှာမဲပုံးတွေကိုခလာရ124တရင်နဲ့တိုက်ခိုက်ရေးကြောင်း2နေရာမှာတက်နဲ့ဝန်ထမ်းတွေသာမဲပေးနိုင်ခဲ့ပြီးဒေသပြည်သူတွေမဲပေးခြင်းမရှိဘူးလို့လည်းသိရှိရပါတယ်။တန်တောင်ကြီးမြို့မှာရွေးကောက်ပွဲကာလအတွင်းမှာလက်နက်ကြီးပစ်ခတ်မှုတွေဒါမကလက်လက်ငယ်တွေနဲ့ပါပစ်ခတ်မှုတွေကြောင့်ပြည်သူလူထုတွေဟာသွာလာရမှာစိုးရင်ကြောက်ရွံ့မှုတွေနဲ့သွာလာနေရတယ်လို့လည်းKNUတောင်ကိုခရိုင်ကပြောကြားထားပါတယ်။မကွေးခရိုင်စိတ်ဖြူမြို့နယ်လက်ချံဘက်ကျေးရွာနဲ့တဖန်းကုန်းရွာကိုလည်းအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဝိုင်းတွဲလေရင်နဲ့ဘုံကျဲတက်ခတ်ခဲ့တာကြောင့်ကျေးရွာ900ကျော်ကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဒီဇင်ဘာလ30ရက်နေ့ညနေပိုင်းမှာတော့မကွေးလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ဝိုင်းတွဲလေရင်တစည်းကစိတ်ဖြူမြို့နယ်လက်ချံဘက်ကျေးရွာနဲ့တဖန်းကုန်းရွာကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးအကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်လက်ချံဘက်ကျေးရွာနဲ့တဖန်းကုန်းကျေးရွာကပြည်သူတွေအပါအဝင်ကျေးရွာ900ကျော်ကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ။